NLD အစိုးရလက်ထက်ဖွံ့ဖြိုးရေးစီမံကိန်းတွေရဲ့စိန်ခေါ်မှုတွေထဲမှာမြစ်ဆုံစီမံကိန်းနဲ့ကြောင်မီသွေးသုံးနှက်စစ်တပ်အားထုတ်လုပ်ရေးလုပ်ငန်းတွေကြောင်မီသွေးသုံးဆက်ယုံစီမံကိန်းတွေပါဝင်တယ်လို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာရှင်တွေကဆိုနေကြပါတယ်ဒီလိုဆန္ဒထုတ်ဖော်ပွဲတွေကိုတွေ့ရင်တချို့ကအရင်အစိုးရလက်ထက်ကပွဲတွေလို့ထင်ကြပါတယ်တကယ်တော့မဟုတ်ပါဘူးကြောင်မီသွေးသုံးနှစ်စစ်တအားပေးဆက်ယုံတွေနဲ့ဗီလက်မြေဆက်ယုံစီမံကိန်းတွေရပ်တန့်ပေးဖို့မွန်ပြည်နယ်ကဒေသခံတွေကဆန္ဒထုတ်ဖော်ခဲ့ကြတာပါတနင်္လာရီတိုင်းဒေသကြီးဒဝယ်မြို့နယ်ဘန်းချောင်းဒေသအတွင်ကြောင်မီသွေးတွင်စတင်လှုပ်ဆောင်ပြီးနောက်ပိုင်းကြောင်မီသွေးအကျွမ်းကြံတွေနဲ့ဆွန့်ပစ်နေစာတွေလောင်ကျွမ်းနေပါတယ်ဒေသခံတွေဟာအရေးပြားယောဂါပါဇက်နာယောဂါနဲ့ခြေစစ်လက်စစ်ကိုက်ခဲခြင်းစတဲ့ကြောင်မီသွေးအစိတ်သင့်လက္ခဏာတွေခံစားနေကြရပြီးကြောင်မီသွေးတွင်မီးလောင်မှုကြောင့်ပတ်ဝန်းကျင်မှာအနံ့ဆိုးတွေခံစားနေရတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်2015ခုနှစ်ကနေစတင်ကဒီနေ့ချိန်ထိမီးတငွေ့ငွေ့လောင်နေတာကြောင့်မီးကွန်းငွေ့တွေဟာဒေသခံတွေရဲ့ကျန်းမာရေးကိုထိခိုက်လာတဲ့အတွက်မီးလုံးဝငြိမ်းတဲ့အထိငြိမ်းသက်ပေးဖို့နဲ့ကြောင်မီသွေးတွင်အပီးပိတ်သိမ်းပေးဖို့တာကဘောလူငယ်အဖွဲ့နဲ့ဘန်းချောင်းဒေသခံတွေကပြီးခဲ့တဲ့ဧပြီလဇန်ပိုင်းကတောင်းဆိုထားပါတယ်။မေလ28ရက်နေ့ကဘန်းချောင်းဒေသရှိကြောင်မီသွေးတွင်ကိစ္စနဲ့ပတ်သက်ပြီးနေပြည်တော်ကတယံဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနတတုတွင်ဦးစီးဌာနတာဝန်ရှိသူတွေနဲ့ဒေသခံတွေတွေ့ဆုံဆွေးနွေးခဲ့ကြပြီးလက်ရှိအခြေအနေတွေကိုဒေသခံတွေကတင်ပြခဲ့ကြပါတယ်။တနင်္လာရီဒေတာကဘန်းချောင်းကြောက်မီသွေးတွင်ကိစ္စကရင်ပြည်နယ်ကဝစ်ကြီးကြီးရွာအုပ်စုမှအကောင့်ထဲဖော်နေတဲ့ကြောက်မီသွေးသုံးလက်စစ်တပ်အားပေးဆက်ယုံကိစ္စမွန်ပြည်နယ်ကြိုက်မျောကကြောက်မီသွေးသုံးဘီလက်မြေဆက်ယုံနဲ့အန်တင်ကြီးရွာကကြောက်မီသွေးသုံးလက်စစ်တပ်အားပေးဆက်ယုံစီမံကိန်းတို့ကိုဒေတာခံတွေကအစိုးရအဆက်ဆက်ကန့်ကွက်နေကြတာပါဒီအစိုးရကိုပါပြောချင်တာလဲဆိုတော့ဒီအစိုးရဘက်ကနေပြီးတော့လူမှုတွေဟိုရွေးကောက်တင်မြှောက်ထားတဲ့အစိုးရဖြစ်တဲ့အတွက်ကြောင့်လူမှုတွေရဲ့အတန်တွေကိုနားထောင်ပေးပါလူမှုတွေရဲ့ဆန္ဒသဘောထားတွေလက်လျောပေးပါလို့တောင်းဆိုချင်ပါတယ်ကော်မတီဘက်ကိုလည်းကျမတို့ပါပြောချင်တယ်ဆိုတော့ကျမတို့မလိုလားတဲ့ဒီလူမျိုးဆက်ယုံမျိုးကိုလာပြီးတော့မဆောက်ပါနဲ့ပေါ့နော်ကျမတို့ကိုအေးအေးချမ်းချမ်းနဲ့ဟိုအသက်ရှင်နေထိုင်ခွင့်ပေးပါလို့ပဲကျမပြောချင်ပါတယ်အော်ကျွန်တော်တို့အနေနဲ့တကယ်တကယ်အစိုးရအနေနဲ့အဲလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတော့ဘာပြောနိုင်မလဲဆိုရင်ကျွန်တော်တို့ဟိုဒီပြည်သူဟိုအစိုးရကိုကျွန်တော်တို့ကိုယ်တိုင်ရွေးကောက်တင်မြှောက်ခဲ့တယ်ပြည်သူအစိုးရအနေနဲ့ပြည်သူရဲ့အသံကိုနားထောင်ဖို့လိုတယ်အဲပြည်သူတန်နားမထောင်မှသူတို့ကသူတို့ဟိုလှုပ်ဆောင်ဖဲမယ်ဆိုရင်လို့ရှိရင်တော့ကျွန်တော်တို့ပြည်သူအသံနားမထောင်တဲ့အစိုးရအနေနဲ့တမိုင်းကိုတွင်သွားမယ်လို့ပဲကျွန်တော်ကတော့မြင်ပါတယ်ဗျမြန်မာဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရအနေနဲ့လူထုကရွေးကောက်တင်မြှောက်ထားတဲ့အစိုးရဖြစ်တဲ့အတွက်ကြောင်မီသွေးသုံးတပ်အားပေးဆက်ယုံကိစ္စတွေမှာလူထုတွေရဲ့အတန်တွေကိုနားထောင်ပေးဖို့ဝန်ပြည်နယ်ကဒေသခံတွေကတောင်းဆိုခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်ဇူလိုင်လ21ရက်နေ့ကဝန်ပြည်နယ်ကဒေသခံတွေဟာဝန်ပြည်နယ်ကြိုက်မျောမြို့နယ်အတွင်းမှာရှိတဲ့ကြောင်မီသွေးသုံးပြီးလဲပတ်နေတဲ့မော်လမြိုင်ဗီလက်မြေဆက်ယုံ MCL ကိုကန့်ကွက်ဆန္ဒထုတ်ဖော်ရမှာပြောဆိုခဲ့တာပါ။တစ်ချက်ကကျွန်တော်တို့ကြိုက်မျောဒေသတရားတော်ဒေသမှာဗီလက်မြေဆက်ယုံကနေပြီးတော့ကြောင်ပြီးသွေးလက်စစ်တပ်အားပေးဆက်ယုံကိုအသုံးပြုလာတယ်။အဲ့ဒီအချက်ကရေရှည်မှာကြောင်ပြီးသွေးရဲ့ဆိုးကျိုးကိုဒီဒေသခံတွေခံစားရမယ့်ခြေအနေရှိတယ်ပေါ့နော်။ဒါတစ်ချက်။နောက်တစ်ချက်ကအဲ့ဒီဟာနဲ့တီမီပြီးတော့ဒီဒေသမှာရှိတဲ့မြစ်ချောင်းတွေပေါ့အထရန်မြစ်ဒါအပေါ်မှာလည်းဒီတူးမြောင်းနေပါတဲ့နဲ့ဆက်သွယ်လာတဲ့အတွက်ဒီမြစ်ချောင်းမှာဘေးအန္တရာယ်ကျရောက်လာမယ့်ခြေအနေတွေကိုတွေးရှိရတယ်။ဒါကြောင့်ဆန့်ကျင်တာတစ်ချက်ပေါ့။ဒီလိုမျိုးဆန္ဒထုတ်ဖော်မှုတွေကိုအကြိမ်ကြိမ်ပြုလုပ်ခဲ့ကြပေမဲ့ NLD အစိုးရကလင့်လျူရှုထားတယ်လို့ဆိုကြပါရယ်စီမံကိန်းလုပ်ငန်းတွေကိုလုံးဝရုပ်သိမ်းတာဖျက်သိမ်းတာရက်ဆိုင်တာတွေမရှိဘူးလို့ဆိုပါရယ်တချို့စီမံကိန်းတွေကခေတ္တရက်ဆိုင်ထားပေမဲ့အများစုကတော့ဆက်လက်လုပ်ဆောင်နေတယ်လို့ပြောကြပါရယ်နောက်တစ်ချက်ကဒီမြစ်ချောင်းကတကယ်တမ်းတော့မြစ်အစ်စ်ပဲရှိတယ်ပေါ့သို့တော့ကြောင်ပြီးသွေးတည်ယူပို့ဆောင်မှုနဲ့ဒီဘီလက်မြေတည်ယူပို့ဆောင်မှုအတွက်ပင်လေကူးတဲ့ဟိုပင်လေထဲမှာသွားတဲ့တင်မိုးတွေကိုအသုံးပြုလာတယ်။အသုံးပြုလာတဲ့အတွက်မြစ်ချောင်းပြည့်စုံမှုတွေရှိလာတယ်။တန်ငါလုပ်ငန်းထိခိုက်မှုတွေရှိလာတယ်။ဒီချက်ချက်ဒီဒေတာအတွင်းကဒီဆက်ယုံကိုကျွန်တော်တို့ကဆန့်ကျင်တယ်ဒါတစ်ချက်။နောက်တစ်ချက်ကကျွန်တော်တို့မွန်ပြည်နယ်ကရင်ပြည်နယ်ပေါ့ဒီတိုင်းရင်းသားဒေတာကိုကြောက်မီသွေးလက်စစ်တာအားပြီးဆက်ယုံတယ်။ဟိုထိုးပေါက်တိဆောက်လာတော့မယ်အရေးအယောင်တွေကိုမြင်နေရတယ်။ဟုတ်ကဲ့က
ကရင်ပြည်နယ်မှာဆိုလဲ NOU ထိုးပြီးသားပေါ့။မွန်ပြည်နယ်မှာဆိုလဲရှင်းရှင်းပြောရင် ending က NOU ထိုးပြီးသားပေါ့။အဲ့တော့ဒီလိုလုပ်ငန်းတွေတွေးရှိလာတဲ့အတွေ့ကျွန်တော်တို့ကကြိုတင်ပြီးတော့ဒါကိုစန့်ကျင်ဆန္ဒပြထားတာဖြစ်တာပေါ့။ဒီသူလူထုရဲ့အသံအနေနဲ့ပေါ့။ကရင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းတို့ကဒေသခံတွေဟာကြောက်မီးတွေတုံဖွံ့ဖြိုးရေးစီမံကိန်းတွေနဲ့ပတ်သက်ပြီးကန့်ကွက်ဆန္ဒထုတ်ဖော်မှုတွေကို2019ခုနှစ်ကုန်ပိုင်းမှာဇက်တိုက်ပြုလုပ်ခဲ့ကြပါတယ်။အဲ့ဒီထဲမှာအန်တင်ကစီမံကိန်းကတော့တမရဟောင်ဦးသိန်းစိန်လက်ထက်2015ခုနှစ်ကဒေသခံတွေကန့်ကွက်ခဲ့တာကြောင့်ရက်ဆိုင်ထားတဲ့စီမံကိန်းတစ်ခုပါ။အန်တင်ကအခြေအနေကိုကြည့်ကြရအောင်ပါ။အန်ဒီမာကတော့ဒီတိုယိုတိုင်းကုမ္ပဏီနဲ့အစိုးရနဲ့ MOA လက်မှတ်ထိုးထားပါတယ်အဲ့မှာဒေသခံတွေကဆန္ဒပြကတ်ကွက်ကြတယ်ဟိုအလုံးကတ်ကွက်ကြတော့အခုချိန်နေမှာဆိုရင်တော့ဟိုခေတ္တရပ်ဆိုင်ထားတဲ့နေသားမှာရှိပါတယ်ဟိုဒေသခံတွေရဲ့ဆန္ဒသဘောထားကတော့ကျမတို့ဒေသခံတွေအနေနဲ့ကတော့ကျမတို့ရဲ့အသက်မွေးဝန်းကြောင်းကစိုက်ပျိုးရေးနဲ့အသက်မွေးဝန်းကြောင်းပြုကြတယ်ပြီးတော့ပင်လယ်ရေလုံငန်းနဲ့အသက်မွေးဝန်းကြောင်းပြုကြတယ်ဆိုတော့ဟိုကျမတို့ရဲ့အဓိကအသက်မွေးဝန်းကြောင်းကိုထိခိုက်နေတဲ့ဒီကြောက်မိကျွဲဆက်ရုံကိုကျမတို့လုံးဝမလိုတာကိုလုံးဝကတ်ကွက်တယ်နောက်တစ်ခုကတော့ကျမတို့ဒေသခံလူတွေရဲ့ကျမရေးထိခိုက်နေတဲ့ဒီလိုစက်ရုံမျိုးကိုကျမတို့ကတ်ကွက်တယ်ပေါ့နော်ဟုတ်ကဲ့ဒါကကျမတို့ဒေသခံတွေရဲ့ဆန္ဒပါ Toyo Thai Company နဲ့ဒီကြောက်မီသွဲစက်ရုံစောက်ဖို့ရထားတဲ့အချိန်ကနေစပြီးတော့ဖွေးလင်းမြင်တာမှုအနေနဲ့ပြောရရင်ကျမတို့အနေနဲ့ဟိုမရှိဘူးလို့ပဲပြောရမှာပေါ့နော်ဘာလို့လဲဆိုတော့ဒီအစိုးရနဲ့ MOU လက်မှတ်ထိုးတဲ့နေရာမှာရော MOA လက်မှတ်ထိုးတဲ့နေရာမှာရောဒီဒေသခံတွေကိုအတိပေးတာတွေအကြောင်းကြားတာတွေမရှိခဲ့ပါဘူးဒေသမှာကလည်းဒီလူလူနဲ့တွဲဆောင်ပွဲဆိုလို့တစ်ချိန်ပဲပြုလုပ်ပါတယ်အဲ့ဒီအချိန်ကလည်းကျမတို့ဒေသခံတွေနဲ့တဘောမတူဘူးလို့ဟိုပြောထားပြီးသားဖြစ်ပါတယ်ဗောနော်ဆိုတော့ပွေလင်းမြင်တာမှုအနေနဲ့ကြည့်မယ်ဆိုရင်တော့ကျမတို့ဒေတာခံပေါ်မှာ company ဘက်ကနေပွေလင်းမြင်တာမှုမရှိဘူးလို့ပဲကျမတို့မြင်ပါတယ်စီမံကိန်းတွေနဲ့ပတ်သက်ပြီးတော့အစိုးရအဆက်ဆက်မပြောင်းလဲတဲ့အချက်ကတော့ပွေလင်းမြင်တာမှုမရှိတာလို့ဆိုကြပါတယ်လူထုတွေလိုချင်တာကစီမံကိန်းတွေနဲ့ပတ်သက်ပြီးပွေလင်းမြင်တာမှုရှိတာကောင်းကျိုးဆိုးကျိုးတွေကိုရှင်းပြတာဘနနစ်စီမံကိန်းအကျိုးမြတ်ကဘလို့စသဖြင့်ရင်းနှီးမြှုပ်နှံကြမဲ့ကုမ္ပဏီတွေအနေနဲ့ရောအစိုးရတာဝန်ရှိသူတွေကပါပြောပြရှင်းပြဖို့တောင်းဆိုနေကြပါတယ်ဒီပြောင်စုအစိုးရအနေနဲ့ဒီမြင့်တောင်တိုင်းတာမှုတွေလုပ်နေတယ်ဆိုတဲ့ဟာကျွန်တော်ပုံပုံနဲ့ပြောရင်ကျွန်တော်တို့ဒီသခံနေနေလုံးဝမသိပါဘူးเนาะဒါကျွန်တော်ဖန်မှနေတဲ့လူတယောက်နေတာနေမြစ်ဘေးသားမှနေတဲ့လူတွေကျွန်တော်လုံးဝမသိဘူးတကယ်တော့ဒီစီမံကိန်းတစ်ခုလုပ်မယ်ဆိုရင်ဥပဒေအရသာပွင့်လင်းမြင့်တာမှုဆိုတာအရေးကြီးဆုံးဖြစ်တယ်။ပွင့်လင်းမြင့်တာမှုလုပ်ရမယ်ပေါ့နော်။ပြီးတော့ဒီရည်ကို EIE ပဲဖြစ်ဖြစ် IE ပဲလုပ်ဆောင်တဲ့လုပ်ငန်းစဉ်အစစ်အစမှဆိုလို့ရှိရင်ပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုဆိုတဲ့ဟာလို့ရတယ်။ပြည်သူလူထုလို့ပြောရင်ညီဆက်ရောက်ခေါ်ပြီးတော့မှပြောတာမဟုတ်ဘဲနဲ့အဲကျွန်တော်တို့လိုအပ်တဲ့မီဒီယာတွေမှာသတင်းစာတွေမှာကြော်ညာဖို့လိုတယ်။ခုနီးတူစွာကျွန်တော်တို့ဟိုပြည်သူလူထုတရက်လုံးကြေးရမှာဆိုကြေးရမှာရှိတဲ့လူတွေတရက်လုံးဟိုအသိပေးဖို့လိုတယ်။ဒါကနံပါတ်1လောက်အမယ်အစစ်မှ procedure ရပ်သွားမယ်ဆိုရင်ဒီလောက်အမယ်အစစ်မှဒီအမှန်တော့ဟုတ်ပဲလှုပ်ဆောင်နေချင်းဒီဥပဒေနဲ့လွဲမားနေတယ်လို့ဟိုကျွန်တော်ကတော့အခိုင်အမာပြောချင်ပါတယ်။ချက်မီသွေးတုံလက်စစ်ဓာအားပေးစက်ယုံစီမံကိန်းတွေနဲ့ပတ်သက်ပြီးပြီးခဲ့တဲ့သမရဦးသိန်းစိန်အစိုးရလက်ထက်ကလည်းထောက်လျှောက်ကန့်ကွက်ခဲ့ကြပါတယ်။ NLD ပါတီကတာဝန်ရှိသူတွေကတော့ကန့်ကွက်တဲ့အထဲမှာပါခဲ့ပြီးအခုလိုအာဏာရလာတဲ့နောက်ပိုင်းမှာသဘောထားပြောင်းလဲကုန်ပါတယ်။လစ်စင်မီကိုလင်းလင်းမြန်မြန်ရစေတဲ့နီးလို့ပြောဆိုနေကြပါတယ်။အရေးပေါ်လစ်စင်မီရရှိဖို့အတွက်ဆောင်ရွက်ရမှာတခြားနီးတွေထက်စောက်မီတွေတုံးပြီးလစ်စစ်ဓာတ်အားထုတ်ယူတဲ့နီးကိုပို့မို့အသုံးပြုတဲ့ကြောင်းပြည်နယ်နဲ့တိုင်းဒေသကြီးအစိုးရတွေကိုတိုက်တွန်းထားတယ်ဆိုပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြီးခဲ့တဲ့နှစ်ဇွန်လလောက်ကပြောဆိုခဲ့တာလည်းရှိခဲ့ပါတယ်။တစ်ဖက်မှာလည်းလစ်စင်မီလိုချင်သူတချို့နဲ့စီမံကိန်းလုပ်ငန်းတွေအပြင်အလုပ်ကိုင်များရရှိလာနိုင်တယ်ဆိုပြီးတော့ယုံကြည်ထားသူတချို့ကတော့ကြောင်မီသွေးစက်ယုံစီမံကိန်းတွေကိုလိုလားနေကြတာလည်းရှိပါတယ်။မြန်မာနိုင်ငံအနေနဲ့လက်စစ်ရရှိဖို့စွမ်းအင်လိုအပ်ချက်တွေအတွက်ကြောင်မီသွေးကတခုတည်းသောနည်းလမ်းမဟုတ်ကြောင်းသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးပညာရှင်တွေကထောက်ပြထားကြပါတယ်။နံပါတ်၁ကကျွန်တော်တို့ဟိုလက်စစ်ဒီကြောင်မီသွေးကလည်းထုတ်မယ်ဆိုရဲအဖြေပြီးအမှားယွင်းတဲ့အဖြေလို့ကျွန်တော်တို့ကယူဆပါတယ်။နံပါတ်၁အေးကျွန်တော်ဘယ်လိုပြောချင်လဲဆိုတော့မီးကျွန်တော်တို့တို့ဒီကန့်ကွက်ခြင်းဒီမီးမလို့ခြင်းလို့ပေါ့ကျွန်တော်မီးလို့ခြင်းတယ်။ဒါပေမဲ့ကျွန်တော်တို့မှာ potential resource တွေအများကြီးရှိတယ်။ကျွန်တော်တို့မှာမြစ်တွေရှိတယ်အချို့ကြီးရွာတွေမှာချောင်းတွေရှိတယ်။အာပြီးတော့နေရောင်ခြည်ပြီးကျွန်တော်တို့လုံလုံလောက်လောက်ရတယ်။ဒီပေါ်မှာနီးပညာအသစ်တွေနဲ့လုပ်မယ်ဆိုလို့ရှိလို့ရှိရင်ဒီနိုင်ငံက transport เนาะဥမာလက်စစ်ကိုသွားနေတဲ့အတိုင်းကျွန်တော်တို့ဒီ solar တို့เนาะကျွန်တော်တို့ဖြစ်နိုင် biomass တော့ကျွန်တော်ဖြစ်နိုင်တဲ့ဟာတွေ waste တွေနဲ့ထုတ်ပြီးကျွန်တော်လုပ်မယ်ဆိုရင်လက်စစ်က
လုံလုံလောက်ရနိုင်တယ်ဒါကြီးနေတော့ကောင်းကောင်းလုံလောက်တယ်အဲပြီးတော့မှကျွန်တော်တို့နောက်အနေနဲ့ကျွန်တော်တို့ဒေသမှာလက်စစ်လုံလောက်တယ်မရတာမဟုတ်ဘူးဟိုသွေးဝိုက်တော့နီးနေရတယ်ဒါပေမဲ့အဲ့ပေါ်မှာရင်းနှီးမြှုပ်နှံမှုကိုကျွန်တော်တို့အစိုးရအနေနဲ့ပံ့ပိုးပေးဖို့လိုအပ်တာပေါ့ဥမာအကလုံးဒီအရင်ကမီးတွေရွာတွေမှာမီးလုတ်လို့လေကိုထူကိုထားပြီးလုံနေဒီအချိန်မှာအစိုးရမူဝါဒချမှတ်ပြီးတော့သူတို့အားကောင်းအောင်ရင်းနှီးမြှုပ်နှံမှုကိုသူတို့နဲ့ပေါင်းစပ်ညှိနှိုင်းတဲ့ဟာမျိုးတွေလုပ်ရင်ကျွန်တော်ပူကောင်းမယ်ဒါပေမဲ့အကြောင်းမူတွေတစ်ခုတည်းကိုပဲအကြီးကြီးနဲ့လုပ်မယ်ဆိုရင်ဒါအရှိအနာကတည်းကကျွန်တော်တို့ရဲ့အနာကမျိုးဆက်တွေအတွက်ကိုဟိုအန္တရာယ်ရှိတယ်ဆုံးဖြတ်ချက်အမှားကြီးတွေမလုပ်ဖို့လိုတယ်ပြီးတော့ရင်းနှီးမြှုပ်နှံလည်းအရန်ကြီးရဲ့အတွက်ပြန်ဆက်ရမယ့်အရာတွေကနော်ထိခိုက်မဲ့အရာတွေအများကြီးရှိတယ်ဒါကိုကြောင့်ကျွန်တော်တို့ကဒီကြောင့်မျိုးစီမံကိန်းတော့လုံအောင်ကန့်ကွက်ရခြင်းဖြစ်တယ်မော်လမြိုင်ဘီလက်မြေဆက်ရုံမှာလုံစာအဖြစ်အသုံးပြုမဲ့ကြောင့်မျိုးတွေတုံတအားပေးဆက်ရုံတိဆောက်ခြင်းကိုဒေသခံပြည်သူတွေကကန့်ကွက်နေကြသလိုရင်းမြို့နယ်အန်တင်ကျေးရွာကကြောင့်မျိုးတွေတုံလက်စစ်တအားပေးဆက်ရုံစီမံကိန်းကိုလည်းကန့်ကွက်ခဲ့ကြပါတယ်ကရင်ပြည်နယ်ဖအံမြို့နယ်ဝစ်ကြီးကျေးရွာအနီးမီကာဝတ်1280ထွက်ရှိမဲ့ကြောင့်မီသွေးသုံးဓာတ်အားပေးဆက်ယုံတိဆောက်ဖို့ပြည်내အစိုးရနဲ့တိုယိုထိုင်းကုမ္ပဏီကသဘောတူစာချုပ်ချုပ်ဆိုထားပါတယ်အဲ့ဒီကုမ္ပဏီကပဲအန်တင်ကျေးရွာကကြောင့်မီသွေးသုံးလက်စစ်ဓာတ်အားပေးဆက်ယုံစီမံကိန်းအတွက်လှုပ်ဆောင်ဖို့စီစဉ်ခဲ့တာပါအခုချိန်ထိတော့ဒေသခံတွေကကန့်ကွက်ထားတဲ့အတွက်အန်တင်ကစီမံကိန်းကဒီကနေ့အချိန်ထိမတိဆောက်နိုင်သေးပါဘူးတဝဲခရိုင်ဘန်းချောင်းဒေသမှာရှိတဲ့ဘန်းချောင်းကြောက်မီသွေးတွင်းကိုလည်းလုံးဝပိတ်သိမ်းပေးဖို့ကရင်မျိုးသားအစည်းအရုံးနဲ့အစိုးရတို့ကိုတောင်းဆိုထားပါတယ်ကြောက်မီသွေးဟာလူမှုဘဝတွေကိုထိခိုက်စေပြီးအဆိပ်သင့်နိုင်တဲ့အတွက်ဒေသခံတွေကစိုးရိမ်နေကြပါတယ်ကြောက်မီသွေးလုပ်ငန်းကထွက်တဲ့မီးခိုးနဲ့အမှုန့်တွေဟာလေထုရေထုကိုညှဉ်းညမ်းစေတာမို့လူထုကျန်းမာရေးကိုအန္တရာယ်ပေးတယ်လို့ပြည်သူတွေကနားလည်ထားကြပါတယ်ကြောက်မီသွေးသုံးဆက်ယုံတွေကထွက်တဲ့မီးခိုးငွေတွေမှာအဆိပ်တက်ပါဝင်တာကြောင့်သဘာဝပတ်ဝန်းကျင်ကိုပျက်စီးစေတယ်လို့ဆိုကြပါရယ်အဆိပ်သင့်ပြီးအရေပြားရားရံတဲ့ယောဂါကိုလည်းဖြစ်စေတယ်လို့သုတေသနပညာရှင်တွေကဆိုကြပါရယ်ဒီလိုအနေထားမှာဘာကြောင့်မြန်မာနိုင်ငံကတိုင်းသားဒေသတွေမှာကြောက်မီးသွေးသုံးဆက်ယုံလေပတ်ခွင့်ကြောက်မီးသွေးထုတ်လုပ်ခွင့်တွေပေးနေတယ်ဆိုတာဟာစဉ်းစားစရာဖြစ်လာပါရဲ့ရှင်